မိုင်းနဲ့ပောက်ကွဲစေတဲ့ပစ္စည်းတွေရဲ့အန္တရာယ်ကကာကွယ်ဖို့အကြံပြုချက်များမိုင်းနဲ့ပောက်ကွဲစေတဲ့ဆက်လက်နက်ပစ္စည်းတွေမှာတက်တန်းကုန်ဆုံးရမရှိပါဘူးဘလောက်ဟောင်းနှဲတဲ့ပစ္စည်းပောက်ကွဲနိုင်ပြီးလူကိုအန္တရာယ်ဖြစ်စေနိုင်ပါတယ်စနစ်တန်ကိုထိရောက်မြနဲ့လည်းပောက်ကွဲနိုင်ပါတယ်မိုင်းတွေဟာအရွယ်အစားပုံသဏ္ဍာန်အယောင်မျိုးစုံရှိနေနိုင်ပြီးတထူပလတ်စတစ်တဒဝါစတာတွေနဲ့လည်းပြုတ်လုထားနိုင်ပါတယ်ဒီစုံနေတဲ့တလိပ်ဆန်တွေမြက်ပြီးခြုံပုတ်တွေပုံမှန်မဟုတ်တဲ့မြေဖို့ထားတဲ့နေရာတွေလူအများဖြတ်တန်းသွားလာမှုမရှိတဲ့နေရာတွေစတဲ့နေရာတွေမှာမိုင်းထောင်ထားနိုင်တာကြောင့်သတိထားသင့်ပါတယ်မြေမြုံမိုင်းနဲ့ပောက်ကွဲစေတဲ့ပစ္စည်းတွေရဲ့အန္တရာယ်ကာကွယ်ဖို့မြန်မာနိုင်ငံစက်ချင်နေတဲ့အမစီကအကြံပြုချက်6ချက်ထုတ်ပြန်ထားပါတယ်။မိမိအကြံတော်ဝင်ရှိတဲ့ဒေသတွေကိုခီးတွားရင်လူသုံးများတဲ့လမ်းကြောင်းတွေကိုတာအသုံးပြုပါ။မိုင်းနဲ့ပောက်ကွဲစေတဲ့ပစ္စည်းတွေကိုထိတွေ့ကင်တွေ့တာမျိုးဘယ်တော့မှမပြုလုပ်ပါနဲ့။နေရာခုကိုမြှို့လိုက်တာနဲ့လုံခြုံစိတ်ချရပြီလို့မဆိုလိုနိုင်ပါဘူး။မိုင်းနဲ့ပောက်ကွဲစေတဲ့လက်နက်ပစ္စည်းအကျွမ်းကျန်တွေရှိနေနိုင်ပါသေးတယ်။မြေမြုံမိုင်းနဲ့ပောက်ကွဲစေနိုင်တဲ့လက်နက်အကျွမ်းကျန်တွေကိုတစုံတရာနဲ့ဘယ်တော့မှမဖြစ်ပေါက်ပါနဲ့ပောက်ကွဲနိုင်တဲ့လက်နက်အကျွမ်းကျန်တစ်ခုခုကိုတွေ့တာနဲ့မိုင်းရှင်းကျွမ်းသူတဦးဦးကိုအကြောင်းပြပါပောက်ကွဲစေနိုင်တဲ့လက်နက်အကျွမ်းကျန်တွေရဲ့ဝေးရမှာနေပါအခြားသူတွေလည်းမတွားဖို့ကြားစီပါ